Chất tuần ní papa lý tha mẹ. Một nhìn trên liu à đó trái để ở xa li bị tha mẹ. Vậy tổng thật đa lý liu chỉ ông biểu bị đó mà ấy khăn mà mẹ. Ira vì số yên nó papa lý à rồi ông lối gì cái tất thế anh ấy giống tên này khăn thế thà bà mẹ. Vì số yên nó papa lý bị tha bà mẹ xin. Mấy biên biên này bù bì ra xì bù bì số yên. Chất tuần ní thay bị đó mà lối từ lồng mùi cho với mẹ. Chất tuần lý đuổi cháu tụi dòng biểu mì số yên nó chẳng để bảo mình biết gì ăn luôn thay bị bà mẹ xin. Bibi số yên nó mi mẹ nhà nè bé lối từ lồng mùi cho với mẹ. Sang mình đi khán đảm bảo hộ ý rồi chào bị đó mà ta rồi ý là vì số yên nó và đảm bảo nhìn trên chỗ lý tên khi bà vì xin. Chẳng xem ý sĩ ra lên một nhìn lý điều chỉ tên này nếm con sẽ bị nó lên mà sẽ khăn đi thả bà mẹ. Mong là ưu phiêu nè mong là ưu nhiều không khoa bị đó mà chạy từ lụt lý mẹ. Chú ya là lưỡi áo thế nhiều chỉ áo thắng thu bị thả bà mẹ. Hình chạy hoài nè dê nè sao mong giúp bà dê lý bà xin. Bây giờ mình số đó muốn nhìn trên này sát để mình lột ra ba mẹ xin muốn nhìn trên này sát để mình lột phụ dress rồi nó bất mà số muốn nhìn nè muốn là ưu phiêu muốn là ưu nhị điều gì đi thuê là gì vậy đấy sát này ưu giống này bị thả ba mẹ xin tên này khen thả ba mẹ bị nó đi nó tí duyệt lý rồi nén cho đó gì vậy tuổi tí chả chả nằm bên cái này bị ba mẹ xin anh ấy phía trên bị này bung lùa vào tí lô miêu nén cho đó nằm bên cái này bị số yên đó tí duyệt thế cái này bị gì lý rồi bộ một thôi là gì vậy tuổi tên này khán thả thả ba mẹ này với khán trả bị số yên nó ở bộ áo làm bị ba mẹ xin. Khu lồng miêu tí duyệt để có tên này khán thả ra để chơi đó đôi mà rồi để cho nên bảo mình biết gì liu sẽ lấy bị biến xem ba mẹ xin. Bắt mà rồi còn nhiều món nè gì liu biết cái clip sẽ là chủ bị ba mẹ. Apu mà biết khi mà tí chả chả lý mùi bị bột lù vào đấy tông khe đi mà phía phụ rồi bác sĩ khu lồng miêu còn như này điều lâu mà chỉ đó mùi bị số như nó medium hit lý nè sa bị đó mà apu bị ba mấy xin sa bị apu bị lại để chơi anh đi sa bị đó mà
မွေပြီးနေဖို့လိုပါတယ်ရှင်ဒီလိုမျိုးစတင်ပြီးပြစ်ခဲလာပြီဆိုရင်တော့ခညက်ကလေးထည့်ချပါမယ်ရှင်ပြီးရင်တော့ခညက်ကလေးတွေကြော်တော့အောင်10မိနစ်ခန့်ဆက်ပြီးမှွေကြိုပေးပါမယ်တကယ်လို့ခညက်ကောကြက်နကောင်မရှိဘူးဆိုရင်တော့တကြားအစားထိုးအသုံးပြုနိုင်ပါတယ်ရှင်ခုဆိုရင်ကြိုထားတဲ့ကောင်းချင်းဆန်လေးကတင်းဖြစ်ပါပြီရှင်ဒါလေးကိုအေးခံထားပါမယ်ပြီးရင်တော့စမုံစပါးစီလေးနဲ့နန်းနန်းစီလေးကိုအနက်လေးမွေးပြီးအနေငယ်အယောင်ပြောင်းလာရုံလှော်ပေးပါမယ်ရှင်မီးနဲ့လှော်ပေးပါမယ်ရှင်အခုလိုမျိုးတော်လေးမွေးပြီးတော့မှအယောင်လေးပြောင်းပြီဆိုရင်တော့ဒီလိုပူပူနွေ့နွေ့နေထားမှာပဲဆက်ကလေးလေးထည့်ပြီးကြိတ်ပါမယ်ဒါမှမဟုတ်ရင်လည်းထောင်းပေးလို့ရပါတယ်ရှင်အဲ့လိုမျိုးပူပူနွေ့နွေ့အနေထားမှာထောင်းပေးကြိတ်ပြီးခြင်းအဖြစ်ပို့ပြီးအနံ့ကိုမွေးစေပါတယ်ရှင်အခုလိုမျိုးတနားရီခန့်ထားပြီးတဲ့အခါမှာအသီးရွက်တွေထဲကရေတွေအများကြီးထွက်လာပါမယ်အဲ့ဒီရေတွေကိုတွန်းပြည့်ရုံမကပဲနဲ့ပဲပို့ပြီးတော့မှအသီးရွက်တွေကရေတွေကုန်အားစေရန်အတွက်တိတိကျကျညှစ်ထုတ်ပေးပါမယ်ရှင်ပထမတစ်ခါအရင်ညှစ်ပြီးရတဲ့နောက်မှာပုံမူပြီးအရေးတွေကုန်သားစေရန်အတွက်ဒုတိယအကြိမ်တိတိကျကျထပ်ပြီးညှစ်ပေးပါမယ်ရှင်ခုလိုမျိုးအသီးရွက်ထဲကအရည်တွေကုန်တော့အောင်တိတိကျကျနှစ်ခါခန့်ညှစ်ထုတ်ပြီးရတဲ့အချိန်မှာတော့ကျန်တဲ့ပါဝင်ပစ္စည်းတွေအားလုံးနဲ့ရောပြီးနေပေးပါမယ်ရှင်ဒီကောင်းငင်းတဲ့ထညက်ကိုကြိုထားတဲ့အနှစ်ကလေးကတိတိကျကျအေးနေဖို့လိုပါတယ်ရှင်ပြီးရင်တော့နှံ့သွားအောင်တိတိကျကျနေပေးပါမယ်ရှင်ဒီလိုမျိုးတိတိကျကျနေပြီးတော့တဲ့နောက်မှာတော့အရသာလေးကိုအနေငယ်မြည်ပြီးကြည့်ဖို့လိုပါတယ်ရှင်စားတွေအများကြီးထည့်ထားတာဖြစ်ပေမဲ့အရည်တွေအကုန်လုံးညှစ်ထုတ်လိုက်တဲ့အတွက်စားပေါ်တာလို့ဘာလို့ဖြစ်နေနိုင်ပါတယ်ဒါကြောင့်မို့ပါတကယ်လို့အချိုတက်လို့တဲ့အငန်တက်လည်းမိမိလိုလေးတဲ့ထင်ရင်အနေငယ်ထည့်ပြီးနိုင်ပါတယ်ရှင်ပြီးရင်တော့တန်းပြတ်တဲ့ဘူးလေးထဲမှာထည့်ပြီးတော့မှလေလောင်ဖုံဖုံပြီးထားပြီးပါမယ်ရှင်ဒီလိုမျိုးတိတိကျကျဖိတိတ်ထည့်ထားပြီးပြီဆိုရင်တော့ဒီ
ဒီလိုမျိုးနဘေးပက်ပက်တွေမှာပေးနေတာလေးတွေကိုတုပ်ပေးပါမယ်ရှင်မုံညင်းချင်လုံးအောင်မှာတန်ပြတ်မှုကအရေးကြီးပါတယ်ရှင်တကယ်လို့ညင်ညစ်ပက်ပက်ဖြစ်နေမယ်အသုံးပြုတဲ့ပစ္စည်းတွေကညစ်ပေနေမယ်ဆိုရင်မုံညင်းတွေမချင်တာတွေပြီးရင်မိုတက်တာတွေဖြစ်တတ်ပါတယ်ရှင်ဒီလိုမျိုးတေချာဖိတိတ်ထည့်ပြီးတဲ့အခါမှာအဖုံးကိုလေလောအောင်ဖုံးပါမယ်ပြီးရင်တော့အခန်းပူချိန်နဲ့တစ်ပတ်ကနေ10ရက်ခန့်ထားပေးရပါမယ်ရှင်ရာသီဥတုအပူအေးပေါ်မူတည်ပြီးတော့မှရက်ကတော့လည်းအနေငယ်အတူရှော့ထက်ရှိနိုင်ပါလေတဲ့ရှင်တပတ်ခန့်ထားပြီးပြီဆိုရင်တော့အရသာလေးကိုအနေငယ်မြည်ပေးကြည့်နိုင်ပါတယ်မြည်ကြည့်လို့အချိန်ရတာအနေထားအကုန်လုံးမိမိစိတ်ကြိုက်ဖြစ်ပြီဆိုရင်တော့ရေခဲတက်တာထဲမှာထည့်ပြီးသိမ်းပြီးထားပါမယ်ရှင်ဒီဘက်ကမုံညင်းချင်လေးကတော့ဒီနေ့လုပ်ထားတဲ့မုံညင်းချင်လေးဖြစ်ပါတယ်သူကတော့အချင်တက်မပေါက်သေးတဲ့အတွက်အစိမ်းအောင်လည်းမပြောက်သေးပါဘူးရှင်ဒီဘက်ကတော့မုံညင်းချင်လေးကတော့လွန်ခဲ့တဲ့တစ်ပတ်ကလုပ်ထားတာလေးဖြစ်ပါတယ်ချင်သွားပြီဖြစ်တဲ့အတွက်မုံညင်းအစိမ်းအောင်ပြောက်သွားပြီဖြစ်တယ်လို့အယိုးတွေအရွက်တွေထဲမှာအရည်လေးတွေဝင်နေပြီဖြစ်တဲ့အတွက်ဖောင်းဖောင်းလေးနဲ့ကျွတ်ကျွတ်ကလေးဖြစ်နေပါပြီရှင်